ဒီနေ့ကတော့စနိုးများတယ်မနေ့ကခရက်ကြတာဒီမှာဆက်စနိုးဆက်နိုးကြအောင်နော်ချက်ကြည့်အောင်ဆိုတော့ကျွန်တော်ဒီခါပါရင်ဖြုတ်မယ်ဒီမှာဘောတခိုးဒီမှာတော့တခိုးဒီမှာတခိုးနှစ်ခိုးဒီမှာမြေလေး6ဘောတာဖြုတ်ရမယ်နော်โอเคနပ်ဖြုတ်ပြီးဆိုတော့ဟုတ်ပါပြီးတော့ဒါcarburetor ကျွန်တော်တို့ EC မှာဖြစ်တယ် carburetor ကတော့ဒီထဲမှာရှိတယ်ဆိုတော့ဒါကိုဖြုတ်ရမှာဆိုတော့ဒါလည်းဖြုတ်ရအောင်โอเคနပ်ဖြုတ်ပြီးပြီဆိုတော့ကျွန်တော်ဒါထုတ်မယ်ထုတ်ပြီးတော့ဒီမှာဒီဥစ္စာ carburetor ဒီထဲမှာကြီးတွေတားများတော့ပြီးခဲ့တဲ့တနစ်ကျော်လောက်ကျွန်တော်2နှစ်လောက်မသုံးတော့ထဲမှာကြီးကတ်သွားတယ်ဆိုတော့ဒီအတန်ရှင်းလောက်မယ်မရဘူးဆိုရင်ဒီအောင်ကိုလဲမယ်ဒီကတော့ Amazon မှာဝယ်လို့ရတယ်$25ဝန်းကျင်လောက်ပဲတအောင်လုံးဆိုတော့အရင်ဆုံးအထဲမှာဖြုတ်ပြီးတော့ကြီးတွေချွတ်မယ်အဲ့ဒါမတိုက်ခင်ဒီမှာဒီမှာစီပေါက်တယောက်စားကိုကျွန်တော်စီတွေထဲဒီထဲစီတွေအကုန်လုံးအရင်ထောက်ရမယ်မဟုတ်ဘူးဆိုတော့အကုန်လုံးဖိတ်ချမှာဆိုလို့နော်ဒီမှာစီရကောင်ထုံးမယ်ဒီကောင်ဖြုတ်လို့ရတယ်ဒီကောင်ဖြုတ်ထားမယ်ထားလို့ရတယ်ဒီကောင်ဒီမှာgasket လည်းပြတ်သွားပြီဆိုတော့ရလောင်ပြီးတော့ Okay စီရပေါင်းပြီဆိုတော့နောက်ဆက်ရတာဒီကောင်ထုံးမယ်ဒီထဲမှာလည်းချန်နယ်စာရှိတယ်ရတယ်ဒီကောင်နော်ဒီအကောင်ဒါဖြုတ်မယ်ဒီမှာပင်တစ်ခုရှိတယ်ဒါပင်ထုတ်ပြီးဆိုရင်ဒီကောင်ထုတ်လို့ရပြီကြည့်ရင်ဒီထဲမှာတွေ့ရလမ်းတယ်ဟဲ့ဥစားဒီထဲဥစားအဲ့ဒါကိုကျွန်တော်တို့ဖြုတ်ပြီးတော့အဲ့မှာတော့အဲ့အနေ spray လောက်ထားတာဖြစ်တယ်ဒီ gas ကို
ဖြုတ်ဖို့ကဒီကောင် screwdriver နော်ဒီဟာဒီမှာကြည့်ဒါအထက်အောက်စာထွက်လာတယ်ဒီကောင်ကြီးတဲ့ခါကျရင်သူကနိုးလို့မရဘူးဆိုတော့ဒီကောင်တန်ရှင်းလုပ်မယ်ပြီးရင်ဒီမှာဒါကျွန်တော်ဖြုတ်အောင်မယ်ဒါဖြုတ်ပြီးတော့ဒီကောင်ဒီမှာလည်းနောက်တစ်ခုဒီဟာဒါဒီပေါက်ထဲကပေါက်ထဲကဒီပေါက်တွေတန်ရှင်းလုပ်မယ်โอเคပြီးပြီဆိုရင်ဒီမှာကျွန်တော်ဝယ်ထားတဲ့ carburetor cleaner เนาะဒါ Walmart မှာရောင်းတယ်ဒါ$4လားမသိ$5ဝန်းကျင်ဒါနဲ့တန်ရှင်းလုပ်မယ်ဒီမှာစီပေါက်တွေဒီကောင်ဖွင့်လို့ရတယ်ပိတ်ဒါလောက်ရခါကြံမြင့်မှန်သုံးပေါ့မဟုတ်ဘူးဒါတန်ရှင်းလုပ်ပြီးပြီဆိုရင်တော့စံထဲမြောက်စားကြဒီဟာလဲ spray လုပ်ရဒါဒီမှာပေါက်တလေးပါနော်ဒီမှာပေါက်တလေးတွေအဲ့ဒါတန်ရှင်းလုပ်မှာတန်ရှင်းလုပ်ပြီးပြီဆိုရင်ကျွန်တော်ပြန်တက်မယ်ဒီဘက်ထက်yeah bien okay Satu ya gasket. Okay, now pull again. So that's enough. Dusty tape here up.
Okay ရသွားပြီဆိုတော့ဒီမှာဒီကောင်ပြန်ပိတ်မယ်ငါ CD နဲ့ယူတော့ငွေတွေထွက်တယ်ဆိုတော့ပြီးသွားပြီဒီကတော့ Power Smart ကျွန်တော်ဆက်ရတော့ Power Smart 130cc ဒါ24 inch ဆက်ရတော့ဒီမှာ24 inch ဒါမဆိုးဘူးသူကအကောင်လုံးကတန်နေပဲကောတခုမှမပါဘူးဆိုတော့အခုစသုံးလို့ရပြီ